အားလုံးပဲမင်္ဂလာပါချေယူချ channel လေးကနေကိုမိုင်းအားလုံးကိုတရားမကျန်နေတွေးတော့ပြန်လဲကြိုဆိုလိုက်ပါနော်ကိုမိုင်းအားလုံးပဲမင်္ဂလာနေ့လေကင်းလေးပါနော်ချေရဲ့ကိုမိုင်းအားလုံးပဲချယ်ဒီမနေ့ပေးထားတာကနေလေးနော်664ကီးလေးအပီးဆွဲသွားရနော်ကိုမိုင်းအားလုံးကီးလိုက်ကစားမဲ့ကိုမိုင်းအားလုံးပဲနော်ပေါက်ကြမယ်လို့ချယ်ဒီထင်ပါရနော်ချယ်ဒီပေးလိုက်တဲ့ကနေလေးတော့လုံးဝဝေးရွဝေးသွားတာမျိုးမရှိပါဘူးနော်ကိုမိုင်းအားလုံးပဲချယ်ရဲ့ဗီဒီယိုဖိုင်လေးကိုပေါ့နော်ကိုမိုင်းအားလုံးပဲနော်ချယ်ရဲ့ဒီဗီဒီယိုဖိုင်လေးကိုကိုမိုင်းအားလုံးတွေ့ပြီဆိုတာနဲ့တယောက်တစ်ချက်လိုက်လက်မလေးနေမယ်နော် channel လေးကို subscribe မရသေးဘူးဆိုလို့ချင်း channel လေးကို subscribe နေမယ်နော်အများတွေ့ပြီးအများမြင်ပြီး like share လေးတွေနဲ့ကိုမိုင်းအားလုံးပဲဝိုင်း share လို့ရမယ်နေရာလေးမှာနော်ကိုမိုင်းအားလုံးပဲ share ပေးကြမယ်နော်ချေရကိုမိုင်းအားလုံးပဲနော်18ရက်နေ့4လပိုင်း2025တောက်ကြနေညနေပွဲသိန်းတွေကိုချေရီဘက်ကနေပဲထပ်မံပြီးကြိုးစားထားပါနော်ကိုမိုင်းအားလုံးပဲဒီညက်နေကိုမိုင်းအားလုံးပါမယ်လို့လည်းချယ်ရီယုံကြည်ထားတယ်နော်ဒါကြောင့်မို့ဒီညက်နေကနေလေးကိုတီလဲတီထိုးစေခြင်းတယ်ပေါ့နော်ကိုမိုင်းအားလုံးပဲရစေခြင်းနဲ့စေတနာနဲ့ပြောတာပါနော်ချယ်ရီကိုမတွေကိုကနေလေးထုတ်ပေးမှဖြစ်တဲ့အတွက်ကြောင့်မို့ကိုမလေးရှိမှာပါနော်ကိုမလုံးမိုင်လေးရှိလို့ရှိရင်လည်းချယ်ရီပေးလိုက်တဲ့ကနေလေးနဲ့ကိုမိုင်းအားလုံးပဲနော်လိုက်ကပ်ပြီးကစားလို့ရပါနော်ချယ်ရီမှာကီးပိုင်လေးရှိတယ်ထိပ်စီးပိုင်လေးရှိတယ်ကိုမလုံးမိုင်ရှိလို့ရှိရင်လုံးမိုင်လေးနဲ့ဆွဲကပ်ပြီးကစားပါနော်ချယ်ရီကီးရပါတော့ကိုမိုင်းအားလုံးနေကုန်ကီးပဲနော်664ကီးပဲနော်တနေ့ကုန်ချယ်ရီပေးထားတဲ့အတွက်ကြောင့်မို့နော်664ကီးလေးပါနော်ချယ်ရီကကိုမိုင်းအားလုံးပဲ664ကီးလေးပါနော်ထိပ်စီးပိုင်လေးရာဒီညက်နေပေါ့နော်18ရက်နေ့4လပိုင်း2025တောက်ကြနေညက်နေပွဲသိန်းတွေကိုကိုမိုင်းအားလုံးပဲနော်ဒီညက်နေထိပ်စီးပိုင်လေးခွန်3ညနှစ်ထိပ်စီးလေးပါနော်ခွန်3ညနှစ်ထိပ်စီးလေးပါနော်ကိုမိုင်းအားလုံးပဲနော်ကိုမလုံးမရှိဆွဲကတ်မယ်နော်ချယ်ရီရဲ့ကီထိပ်စီးလေးကခွန်3ညနှစ်ထိပ်စီးလေးပါနော်ကီလေးက664ကီလေးပဲနော်ချယ်ရီဒီညက်နေပြန်ဆက်ကင်မယ်ကိုမိုင်းအားလုံးပဲနော်ချယ်ရီကနေလေးပြောပြပေးမယ်ဖြစ်တဲ့ကြောင့်မို့ကိုမိုင်းအားလုံးပဲတေချာလေးလိုက်မှတ်ပေးထားပါနော်တာရွက်ကလေးဘော့ဘီလေးရှိလို့ရှိရင်တေချာလေးလိုက်မှတ်ပေးပါနော်ရှယ်မိန်နော်ရှယ်မိန်ကတော့ခွန်9ရယ်ခွန်6ရယ်80ခွန်4ခွန်5ချယ်ရီဒီညက်နေခွန်ကြိုက်ပါနော်ကိုမိုင်းအားလုံးပဲခွန်3ညနှစ်ထိပ်စီးလေးပါနော်ကိုမိုင်းအားလုံးပဲခွန်ဒီညက်နေကြိုက်တဲ့အတွက်ကြောင့်မို့ချယ်ရီခွန်နဲ့ပတ်သက်တဲ့ကနေလေးကိုပေါ့နော်ချယ်ရီမိန်ကွက်တင်ထားတယ်နော်ခွန်9ခွန်6 80ခွန်4ခွန်5နော်ထပ်ပြောပြပေးမယ်နော်ခွန်9ရယ်ခွန်6ရယ်80ရယ်ခွန်4ရယ်ခွန်5ရယ်နော်ဒူမိန်ပေါ့နော်ကိုမိုင်းအားလုံးပဲဒူမိန်3ည6 3ည2 3ည9 3ည3နောက်တစ်ခေါက်ထပ်ပြောပြပေးမယ်နော်3ည6 3ည2 3ည9 3ည3နော်ပြီးလို့ရှိရင်2 9ရယ်2 6ရယ်2 4ရယ်2ခွန်ရယ်နော်ကိုမိုင်းအားလုံးပဲ2 9 2 6 2 4 2ခွန်ပါနော်ချယ်ရီကိုမိုင်းအားလုံးပဲချယ်ရီပေးလိုက်တဲ့ကနေလေးရကြပြီဆိုလို့ရှိရင်ချယ်ရီရဲ့ဒီဗီဒီယိုဖိုင်လေးကိုကိုမိုင်းအားလုံးပဲနော်တယောက်တစ်ချက်လိုက်လက်မလေးနေမယ်နော် channel လေးကို subscribe မရသေးဘူးဆိုလို့ရှိရင် channel လေးကို subscribe နေမယ်နော်အများမြင်ပြီးအများတွေ့ပြီးအများ share လို့ရတဲ့နေရာလေးမှာကိုမိုင်းအားလုံးပဲနော်ကိုတူဦးတယောက်ထွဲတော့မဟုတ်ဘဲနဲ့အများမြင်ပြီးအများတွေ့ပြီးတော့အများပုတ်စေခြင်းနဲ့စေတနာနဲ့ချယ်ရီလာရောက်ပြီးတော့မျှဝေပေးခြင်းဖြစ်ပါနော်ကိုမိုင်းပေါက်လို့ချင်းချယ်ရီကိုပေးတဲ့ကြတစ်ချက်မှမလိုပါဘူးနော်ကိုမတွေဘက်ကချယ်ရီကိုပေါ့နော်လိုက်လက်မလေးတယောက်တစ်ချက်နှိပ်ပေးရုံနဲ့ပဲနော်ချယ်ရီကျင်းနေပါပြီနော်လိုက်လက်မလေးတယောက်တစ်ချက်နှိပ်မယ် channel လေးကို subscribe မရသေးဘူးဆိုလို့ရှိရင် channel လေးကို subscribe နေမယ်နော်အများတွေ့ပြီးအများမြင်ပြီးတော့ပေါ့နော်အများပေါက်တဲ့ပုံစံမျိုးလေးကိုပဲချယ်ရီလိုချင်တဲ့အတွက်ကြောင့်မို့ချယ်ရီရှာထားတဲ့ကနေလေးနဲ့ကိုမရဲ့အားလုံးကိုနော်ရထားတဲ့အတွက်ကြောင့်မို့ပေါက်စေခြင်းနဲ့စေတနာလေးနဲ့လည်းလာရောက်ပြီးတော့မျှဝေပေးခြင်းဖြစ်ပါနော်ဒါကြောင့်မို့ကိုမရဲ့အားလုံးပဲနော်ချယ်ရီကိုယုံကြည်ပေးဖို့ပဲလိုပါနော်ချယ်ရီရဲ့ဒီဗီဒီယိုဖိုင်လေးကိုကိုမရဲ့အားလုံးပဲအဆုံးထိလည်းရအောင်လို့ကြည့်သေးခြင်းပါနော်ချယ်ရီဒီဗီဒီယိုဖိုင်လေးကိုကိုမရဲ့အားလုံးတယောက်မကြံပါနော်အကျိုးမရုပ်เสียပါဘူးအားလုံးအစီပြေမယ်လို့ဒီညနေချယ်ရီယုံကြည်ထားရနော်ကိုမရဲ့အားလုံးပဲဟုတ်ကဲ့ပါ18ရက်နေ့4လပိုင်း2025တောက်ကြနေညနေပွဲသိန်းနေ့မှာကိုမရဲ့အားလုံးပဲနော်ချယ်ရီပေးလိုက်တဲ့ကနေလေးနဲ့ကိုမရဲ့အားလုံးတယောက်မကြံတိုင်းနေစီမံငွေများထုတ်နိုင်ပါသေးလို့ချယ်ရီဘက်ကစုငုံကောင်းတောင်းနဲ့ကိုမရဲ့အားလုံးကိုချယ်ရီနှုတ်ဆက်လိုက်ပါနော်အားလုံးပဲဘိုင်ပါ